ဒီနေ့ကောင်းကြီးမှာကောင်းမှာလည်းပတ်စံလေးတော့ကောင်းကြီးပါမှာ။ဒါကြောင့်မလား။စိတ်ကရှိရသွားတော့ရုပ်ကရောက်တာနိုင်တယ်။အဲ့ဒီနေရာမှာနေတဲ့ဒုမိတဲ့ကိုယ်စိတ်ကိုစေလို့ရပြီ။စိတ်ကြတော့နေတဲ့အဲ့ဒီမှာဘယ်လိုသေးသွားလဲ။ဒီနေနေတဲ့ဘုရားကိုပြန်ပြီးတော့အာယုပြုတ်ပါ။
ဒီနေ့မှာတော့အားလုံးမှာပေါ်ကြပါဘုရား။ဟုတ်လား။အားလုံးဒီနေ့ကြားရလို့ပြောရလို့ညီကောင်းတာ။အေးအားလုံးဒီနေ့ကတော့ဘယ်လိုလဲ။ဟောတကယ်။အာယုံကဘာဖြစ်ပါရောဘာသာလို့ဘာစက်ကြောင်ရဲ့ရှိတယ်။စက်ကြောင်ရဲ့အစာရဲ့ပြည့်လို့ရှိလို့ညီးတာ။ညီမှုပြိတ္တိအာယုံလာတာအကုန်ပြောတော့တာ။ဘုရား။ပြိတ္တိအာယုံလာတာကမ္မဂုဏ်တရားတွေကိုဘယ်တော့မှစုပြည့်တယ်ဆိုတာသိရင်
ဒီလိုသမီးတွေကလည်းဒါတို့ရဲ့ချစ်မြေတွေကိုမပြောဘူးဘုလိုတင်ရဲ့သဘာဝစိတ်ဟာအဲ့ဒီအာယုံနာကံကိုကြားပေါ်မှာသုံးသပ်ပြောလို့ဟိုဒီဒီအာယုံတွေစောအောင်သွားနေတဲ့စိတ်
ရဲ့လုံးကပြိတ္တာရေးစတာလေးမြင်လိုက်တာနဲ့စိတ်ကလေးကစနေဆိုတဲ့ယဉ်ကြည့်စိတ်ပေါ်ပေါ်ပါဘုရားယဉ်ကြည့်စိတ်လေးပေါ်ပြီးစတာကိုမြင်လိုက်ပြီလေနောက်ပြောက်ထင်းနေမြင်လိုက်ကျိုးစိုးတာကိုမြင်လိုက်တယ်အဲ့ဒီစိတ်ကဘာသတ်မှတ်မြန်ကျိုးစိုးတာသိလိုက်ပြန်ကဲညာနာလားမြင်ညာနာပါဘုရားပြိတ္တာရေးအာယုန်တစ်ခုထဲမှာတည်တာတော့မှန်တယ်အလုံးဖြစ်တာညာပြီးတော့အလုံးပြတ်တာညာသွားတာ
ဒီလိုမပြည့်တဲ့ယောဂနဲ့အလိုကြီးတဲ့ယောဂလေးလိုချင်တာလေးမရတဲ့အခါလောဘကြောင့်ဖြစ်တယ်မမှုဘူးလားဟောလောဘဖြစ်ပြီးဆိုတော့ဒါကလားဒါကကိနာဒါကဖြစ်မလားဖြစ်ပါဘူးဖြစ်တာလေးပြည့်တဲ့လူကျန်တာဝိဇ္ဇာနဲ့ဝိဉ္စုနဲ့ရှင်လူဆိုတဲ့လူညာလူဆိုတဲ့ယာသူ
ကိုယ်ကကြည်ကြည်မနေနဲ့ပြိတ္တိအဲ့ဒီပေါင်းလေးပါကတဏှာလိင်္ဂရာဘယ်သူ့ဘောရောမဆိုးပါဘူးလားပြိတ္တိကြီးပြိတ္တိကိုကကကျင်းရတာကိုကျင်းစံများကသူများကြည့်ဖို့ဒီပဲပြိတ္တိကတားပြန်မတော်ဘူးလားအာမေန်ပါ
ตัวยาเนี่ยที่พี่เราสร้างให้เนาะช่วยได้ก็ชื่อว่าคณะไอ้ป่ากูช่วยพี่ตัวเราทุนน่ะใช่พี่แกบ่ต้องเลยเราอย่างเงี้ยบ่ได้สนใจพี่น้องน่ะกูชื่อบ่กูเดี๋ยวเราก็ตามเนี่ยตัวยาที่ว่าเจริญแล้วกูป้ากูไม่อยากชูเอาชูยาก็ตัดเอา2 ยอมเนี่ยมองบ่าวเตะเนี่ยบ่มีบ่าวเตะบ่มีนะพอเตะบ่มีนะมาเตะบ่มีเฮ้เตะบ่มีชื่อบ่าวอ๋อเลยเลยเนเน่นี่เตะบ่มีนี่บ่จิวนะถ้ามันบ่ได้บ่อ๋อเบิ่งยาออกมาเนี่ยเอ้อเจ้าเจนน่ะนะยินดีแล้วล่ะล่ะยินดีเลยยินดีแล้วกินเราสู้บ่ได้มาเจ้ามาเบิ่งเอ้ยเนาะตะลิตะลิ ဖြစ်ခြင်းနဲ့လောဘစိတ်တွေမဖြစ်ရလို့ပုံတွေနဲ့စိတ်ရောမှာရှိတာမရှိဘူး။ရှိတယ်။အဲ့ဒါကသိတာအောက်လာတာစိတ်။အာမေန်။ဒါကဘုရားဖျားခေါ်တဲ့တရားမာသုသောဖျားတဲ့ကြောင်းကဒါကဝါသရဝါသရကစိတ်တန်ဒီပသနာဒီမိမိရဲ့စိတ်ထဲမှာဒါကတရားတွေဖြစ်နေအဲ့ဒီဒါကဖြစ်နေတဲ့စိတ်ကိုပြောင်းတည်နေမှာပါ။ခေမကောင်းဘူး။ ဒီမှာဟောရတာစပြီးတော့တခြားကြောင့်တခြားတော့တဲ့နေရွေးတယ်အေးတော့ဉာဏ်သာရှိတာဒါတို့ဒီကြောင့်လေးနေတာနည်းနည်းတော့တတိပဋ္ဌာန်လေးတော့ပြန်ဆွဲအောင်မှရပါဘူးဘာဖြစ်လို့လဲဆိုအပြာလာလာလဲလို့ပြန်တတိပဋ္ဌာန်ဆိုတာဒီကြောင့်ရှိနေမှာဒီအောင်မှာအမလို့ပြင်ပြီးတော့မလားရှိပါဘူးဒါကြောင့်ပြိတ္တရဲ့နောက်ဆုံးအနည်းဆုံးပြန်ဆွဲမယ်ဒီလိုတော့မို့ဒီဉာဏ်အောင်တော့ကိုပြုတ်ခွင့်မရှိခြ
လိုပဲဟောဒီစိတ်ပါတဲ့ဒီသေးသေးတိုင်းအာယုံနာတာမကုန်တရားကြီးကြောင့်ဒီနေတဲ့ဒီလေးစိတ်အဆင့်ကြီးရှိတယ်အဆင့်ဒီပါတဲ့အတွက်ဒီလေးတဘောတရားလည်းရှိတယ်လူကောင်းလူကောင်းတာမန်စိတ်တည်းရှိတယ်တရားဓမ္မတွေတကယ်ရှုံးနေတဲ့လူတော်ကောင်းစိတ်တည်းရှိပါတယ်စေရမျိုးမျိုးမရှိဘူးလားပြိတ္တရဲ့အဲ့ဒီစိတ်ကြီးဒီလေးစိတ်လေးကလည်းပြန်ပြီးတော့ကျွတ်ပြားသွားမှုဒီဘောအဆင့်မရောက်တော့သူတော်ကောင်းသူတော်ကောင်းဖြစ်ဖို့ဆိုရင်တော့နံပါတ်၁စိတ်ကိုညီအောင်ဖိတ်ဖို့ရအတွက်များများကြီးမရှာနဲ့တတိတလုံးအရှိသုံးအဆုံးလေးဖို့တာဒီတိကဘယ်ဒီပုံမှာဒီပန်ဒီပုံမှာအဲ့ဒီတတိကိုပဲပြိတ္တရဲ့ရှိကနေပြီးတော့ဗတ်ကင်ရှင်ပါစကလုံးလေးနဲ့ပြောလိုက်တော့သာသနာဖြစ်သွားတယ်။သမာဓိပါပါတိပါသမ္မာသတိမိုင်းဖုန်းနာဟုတ်တယ်မလားမိုင်းဖုန်းနာဘာရှိတယ်လဲသမ္မာဖြစ်တယ်တော့ဟိုက်မိုင်းဖုန်းနာဖြစ်သွားလားဖြစ်သွားပါတယ်။အဲ့ဒါပဲပြိတ္တရဲ့ဘာဆိုင်ဖုန်းနာဆိုအဲ့ဒါပဲသောသောကြောင့်ရဲ့တင်းနေစိတ်ကိုတင်းနေစိတ်ကနေကြောက်တော့အောင်အမှန်ဖြစ်တော့ဒီဘုစိတ်အစင်အောင်မရောက်အောင်ဖြစ်ပြည့်ကြည့်နေတာဗျာဒါကသမာနာပဲသမာပဲသမာသတိကိုပြန်ပြီးတော့ဘာသာပြန်ရင် right mindfulness ဆိုင်ပြီးတော့လူပြန်တာမင်းလည်းကိုယ့်ကိုစဉ်းစားလိုက်ကိုယ့်စိတ်ထဲမှာ right mindfulness တော့ဖြစ်နေတယ်ဒီပါဒါပဲသတိပဒါလေးပါဒီမပြောအောင်တော့ဘုရားတော်ဟောနေတယ်ပြောလို့ရတယ် right mindfulness ဘာလို့ပြောရလဲလဲဆိုတော့မြန်မာဒီမှာအားလုံးတို့ပြည့်တဲ့ကြံဖွဲ့ထားတယ်ငါဘယ်ရမိန်ကြလိုက်တယ်စိတ်ကိုတရားထားပြီးတဲ့စိတ်ရဲ့တရားစိတ်ရဲ့မိခွေရဆိုတာတခြားမဟုတ်ပါဘူးဘက်ကင်ရှင်ပါအမြတ်တရားဒီစိတ်ကိုတီအောင်ထိမ့်ပြီးတဲ့အယုတ်တွေပါပဲဒါရဲ့ဒီတော့တော့ဘုရားလည်းဟောတာစိတ်ကိုတီအောင်စိတ်ရဲ့အာဟုရမိခွေရတယ်ဗါလည်းလေဘက်ကင်ရှင်ပါပဲဒီဘက်ကင်ရှင်ပါတော့ဟုတ်လားမတော်ရှုအောင်ဖြစ်အောင်ဖြစ်နေတယ်ပြောကြတယ်တော့ရှုအောင်နံပါတ်၄ပါကနံပါတ်သမာဓိနံပါတ်၄ပါးကဘာလဲ။သမာဓိ။ဒါကဲငါဒီတဲ့ယောဂီသားတွေကပြောကြတာကသုတရားတာပြည့်တယ်။အာခက်ခက်ခဲခဲညာမတင်နဲ့။ဘတ်မိုင်းဘုန်းနဲ့ဆိုတော့သမာသတိသာရှိတော်ရင်နောက်ကမာနာပြီသမာသတိပြည့်ဘာလဲပြော။သမာဓိ။ဟောအဲ့ရှိရဘာလဲ။သမာဘောယမသမာသတိသမာသမာဓိတောက်တဲ့သူကအဲ့ရောက်မမတ်ကျင်တော့ခေါ်တယ်။ဟောသမာဝါယမယသမာသတိယသမာသမာဓိယသမာသမာဓိဆိုတာကထားတဲ့ဟို
သူကပြိတ္တစောင့်ရံနေတယ်။ဒါပေမဲ့အားလုံးရဲ့စိတ်ထဲမှာဟောဒီစိတ်ကလေးကိုမြင်အောင်ဟောဒီစိတ်ကလေးကိုချူအောင်တင်ရရမရဖြစ်နေတဲ့ရေအိုးကိုကယုတ်ကိုတင်ပြီးတယ်လို့စိတ်ကိုအသိလေးနဲ့အကွက်လေးနဲ့အားပေါ်ရပြီးပြေးလိုက်တယ်ဆိုရင်နံပါတ်၁သမာသတိဘယ်လိုဘူးလဲ။အဲ့ဒီသမာသတိကလည်းသူကြည့်သွားလို့မရဘူး။ဘယ်ချက်ဖို့သမာဝါယာမဘာပါပဲနဲ့ရပါ့မလဲ။မရဘူး။ဒါကြောင့်သမဝါယမနဲ့သမသတိသမသတိနဲ့သမဝါယမအပြန်ပြန်အကျိုးစားလိုက်တဲ့အခါဝိညာဉ်ကလည်းမလျှော့ဝါယမကလည်းမလျှော့သတိကလည်းမပြတ်ဆိုတော့အဲ့ဒါလေးတွေမာသီဆောင်ဘုရားကြီးကမင်းရဲ့ဝရိယစိုက်သတိလိုက်ခိခိုင်ပြန်အောင်ရှူရပြီဟောပါမလားပါပါပါဝရိယစိုက်သတိလိုက်ခိခိုင်ပြန်အောင်ရှူရပြီဆိုတာဒါပေမဲ့ဒီသမဝါယမနဲ့သမသတိကတစ်ခုပိုင်အောင်ပတ်လာဘာဝင်မြောင်ရှိရမယ်။ဒီကဲမြောင်ရှိအောင်ဘယ်ဒီကဲကိုမြောင်ရှိအောင်လဲ။ဟောသုတ္တဝါပြောတယ်တင်းလေးဖြစ်သွားတဲ့စိတ်လေးကဉာဏ်ကမစားဘူး။စားပါဘူး။ကြားရတာမစားဘူး။နာရတာစားပါဘူး။စားရတာစားပါဘူး။ဤတွေ့ရတာစားပါဘူး။အကုန်လုံးကဟောဒီအာယုံ၅ပါးကြောင့်ပဲအလုံးရှုပ်နေတာမလေးလိုက်။အဲ့ဒီအာယုံ၅ပါးကိုမိမိရဲ့သုံးတဲ့အာယုံနဲ့ရှေ့တိုင်းတွေ့တိုင်းမြင်လိုက်ပြီဆိုရင်မြင်လိုက်တဲ့အရာလေးအပေါ်မှာရာဂဖြစ်လာရင်ရှင်မန်းသီးပါသဘောတဝတာဒေါသစိတ်ဓာတ်ဤပဒံသာတိထောသာဖြစ်ရင်ရှင်မန်းသီးလိုက်ပါအနည်းပြောရင်လောဘဖြစ်ရင်ရှင်မန်းသီးလိုက်ဒေါသဖြစ်ရင်ရှင်မန်းသီးလိုက်မောဟဖြစ်ရင်ရှင်မန်းသီးလိုက်မာနဖြစ်ရင်ရှင်မန်းသီးလိုက်ပဋိပစီပဲသိပါအဲ့ဒီပေါ်မှာပြလိုက်လောဘဆိုတဲ့လူချင်းတွေ့တာသိပြီအခုကလည်းရုပ်ဆိုးလိုက်နေတော့မလူချင်းနဲ့မတွေ့တာနဲ့ဒေါသစိတ်ကြီးဖြစ်လာတယ်ဖြစ်လာတဲ့ဉာဏ်ဉာဏ်ပြလိုက်စိတ်ထဲမှာမဝင်နေတော့ဟာငါဖြစ်တော့ကိလို့ပြီးကြောက်နေပြီတတိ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 ဟောတတိလေးရနေပြီသမ္မာတတိလေးတွေ့လိုက်တယ်နောက်ကသမ္မာဝါယံတော်ကြီးကတောင်းတာတောင်းတာသာရင်းမရှိတဲ့သာရင်းမရှိတဲ့ငါကငါတကမဖြစ်တော့တယ်ဒီကသားလေးပြန်ပြလိုက်နောက်ကပြီးတော့မလို့လေးဖြတ်ပြေးလိုက်ဘုမနာအောင်လားဒါကပါရင်တရားဒီတိုင်းနဲ့ခင်ဗျားတို့ပေါ်ရမဲသားတွေတတယ်ပြောတာကလားဘုရားအနေပါဦးကတတယ်ပြောတာအရင်တယောက်တတော့နောက်လူကြတော့ဘဏ္ဍာရှိနေတာတရားပြီးတရားလူလူလာနေတာအဲ့တော့ပြန်ပြန်အဲ့ဒီလာနေဖြစ်တယ်ပြောတော့ခင်ဗျားကိုယ်တိုင်ကကျင်းနေပါမလားဒါကြီးကသိကြအောင်တောင်းပြီးတော့မင်းအဲ့ဒီကိုရညာမင်းသားလေးနဲ့ငါလည်းသွားလာတော့ဒီမိုင်းဒီပါပြောကျင်းနေပါမလားပြဿနာပြမဲ့လုံးနေပြီဟုတ်လားပဲလေအဲ့ဒီကကိုယ်စိတ်ကပုံမှန်ဟုံးနေတာဘုံဘူးတရားလက်ရအောင်မြင်နေပို့ပြီးတော့လက်ရဲတဲ့အစာတော့ကအဲ့ဒီမျက်နှာကြီးစမ်းလို့ကြိုက်ခဲ့တာလားမလက်လို့ကြိုက်ခဲ့တာလားပြောပြောနဲ့အနာဖြစ်ပြီးတော့ပြောမယ်ဟုတ်လားအဲ့တော့ဘယ်လဲအစာတော့ကသလောကလုံးကသူတဏ္ဍာလို့ပြောခဲ့ပြီးတော့အခုကြတော့ညနာမျိုးစုံဖြစ်နေပြီဆိုရင်ကိုယ်စိတ်ကပြည်တဲ့ဒီနေဖြစ်နေတာမဖြစ်ဘူးဖြစ်ပါဘူးအဲအဲ့ဒါအင်းကဒနာကြီးကိုလည်းကပိုင်းအင်းကဟိုကမင်းသားလေးတည်းပူပြီးတော့ယုံဆိုးတဲ့ခြင်းပဲဒီမင်းသားလေးကအင်းကဒနာကြီးတည်းပူပြီးတော့ချောတဲ့ခြင်းပဲဆိုရင်အဲ့ဒီစိတ်ပါစိတ်ဖြစ်နေပြီလေဘုရားကဒီဟာလားဟိုချောတယ်ဆိုရင်အဲဒီမင်းသားလေးကလည်းမိုက်တဲ့တော့ဆိုမင်းငါအရင်တော့မိုက်ပါဘူးဟာသိတယ်မြန်သွားပြီအဲ့ဒါဆိုရင်ဖြစ်နေပြီမင်းကသိတယ်ချင်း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 သမာတိရနေပြီးတော့ထိလိုက်တာနောက်ကသမာဝါယမဟုတ်တယ်ဟုတ်တယ်မင်းဒီမှာစက်ဘုံမကောင်းတဲ့အင်္ဂါတွေကစာကြည့်နေရှာနေရသူကကိုယ်ကကိုယ်ရတော့ဘုရေးဝင်အရမ်းရောဘုရေးဝင်လို့အဲ့တော့မင်းလိုက်သမာတိနဲ့သမာဝါယမနဲ့ပေါင်းလိုက်နောက်ကဟာနောက်ကမပြီးသမာသမာတိမလားဟုတ်လားဟောတာဆိုင်ပုံစံဆိုင်မဖြစ်မနေဒီစိတ်ကပြိတ္တရေသုံးတော့ပြောတဲ့အချင်းရောက်ပါမလားမရောက်ဘူးမရောက်ဘူးနိုင်တော့အလုံးလုံးလားလားလောပေါင်းကြောင်းနေမိမိရဲ့စိတ်ကလေးကိုတကယ်ကြည့်မှုဆိုရင်လွယ်လွယ်လေးပါနံပါတ်၁သတိတရားလက်ကင်ထားမယ်ဗာသတိလဲဆိုရင်သမာသတိဟုတ်ပြီနော်အဖေကဟောလို့တော့တန်တန်ကြည့်ပြီးဒီကုမာဟောနေတူတူလေးကတရားကြီးပြောပြအောင်ဟောရမှာဟုတ်လားသမာသတိပြီးရင်သူ့ကြည့်ပဲနေလို့ရပါလားသမာသတိရမြတ်တယ်ကြောင်လုံးတော့ခဏပဲတော့ကသမဝါယမမလာလွတ်သွားတော့လည်းဒီတိုင်းပဲခဏပေါ်နေတယ်ဒီမှာတရားစခန်းနေတယ်တရားအောင်ထုတ်နေတဲ့အချိန်ဒီတော့စိတ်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 ပတ်နေတော့လွတ်သွားတာမရှိဘူးလားရှိပါရဲ့ရှင်ဒါကြောင့်ဘာဖြစ်ဆောင်ရရဲ့လင်္ကာလေးတွေပေါ့ပေါ့နေမှင်းနေ
တခါလေအနစ်ချုပ်ပြီးဝရိယစိတ်တည်းလိုက်ဖြစ်ခဲ့ပြီးအောင်ရှိရမည်ဒါပေမဲ့ပါသွားပြီဝရိယဆိုတာသံဃာဝါယမဟုတ်ပြောတာဟောတတိဆိုတာသံဘာသမာဓိဟုတ်ပြောတာဖြစ်ခဲ့ပြီးအောင်ရှိတာဘယ်လိုမှမရှိဘူးကြားရင်နားရင်ကြားရင်နားရင်စားရင်ပြီးရင်ဒါပဲပြိဿယမြေသားမြေနဲ့ကြားလာကြားရဲ့သံဃာတွေစားတော့ဖြစ်တာဖြစ်နေအရှိကိုအရှိအတိုင်းမှတ်လိုက်တာနဲ့တပြင်းပြင်းငြိမ်သွားတဲ့ဒီစိတ်လေးကဟုတ်ကဲ့ concentrate သမာဓိဘက်ကိုကုမသွားအောင်လားကုသွားပြီအဲ့ဒီတော့ကဘောပဲနဲ့ဆိုပြရင်နောက်တစ်လုံးလေးပေါ်တိုင်းမပြတ်ရှုမှတ်နေရင်ဟောယုတ်ဏတစ်မျိုးတောင်းကြိုးစီရင်ပါမလားလားမမြဲခြင်းရဲ့ဉာဏ်လေးပေါ်လွင်ပါလေလို့အတူတူပြသဆုံးမှာလာလို့ရှက်သေးပြီ။တော့ရှုရလို့ဘာရှုရလို့ပေါ်တိုင်းမပြတ်ရှုမှတ်နေလျင်ပေါ်ရမနာကြည့်တယ်။အောက်ကအဲ့ဒီတော့အားလုံးကအောက်ကအဲ့ဒီညနေမှမြင်ရတော့အပေါ်ကလူတွေကတော့ကျတော့ကျေတော့ဆိုင်ရင်းနဲ့ဒီပုံကြီးကိုလည်းသွားမှာဇုံဘူးနဲ့ပေါက်ကနေလဲဆိုရင်းပုံပြောနေတာဆိုတော့နေလာလေးဒီဝရိယတိုင်တိလိုက်ဖြစ်ခဲ့မြောင်ရှိရမည်ဘက်ကသုံးပါးပါမလို့ဝရိယရဲ့တတိဆိုင်ရင်သံဃာသမာဓိကလူလူကမလားဝရိယအပေါင်းရဲ့တတိအပေါင်းရဲ့ဒီယုတ်ဒီနာမှာသူသူဆိုင်တဲ့ရှိကောသာဘိတ်သမာဓိရပြီဟုတ်လားရပြီဆိုတဲ့နေနဲ့လက်တာနာလေးသာပြီပေါ်တိုင်းပြည့်ရှုမှတ်နေတယ်တော့ရစွာတော့ညာယုတ်ဏတစ်မျိုးကြောင့်ကျိုးသိရင်မမြဲခြင်းဉာဏ်သက်ပေါ်လွင်အနတ္တာတိယာလိမ့်တံဝေကဲပေါ်တိုင်းပြည့်ရှုမှတ်လိုက်ညာတဲ့ပြိဿယဘာရင်ကြည့်သွားလဲယုတ်ဏဉာဏ်လေးရှိတယ်ဒါကယုတ်ပဲဒါကဉာဏ်ပဲလို့ယုတ်ဏကြီးခွဲသွားတယ်အကြောင်းကျိုးကြီးကြည့်သွားတယ်အဲ့ဒီအချိန်ကျတော့သုံးသောတော့ကအစပြေတဲ့ခါကအပလီငါကပြေးပြန်မမြဲဘူးလို့ထင်ရှားလိုက်တာတဲ့ကိုပန်းကိုပြန်စမ်းကြည့်ဆက်ကြောင်းနဲ့ပါနဲ့အခု60ထောင်းနဲ့ပါကျိုးလေးလားဘုရားဘောရုကခေါမောင်းအင်းနဲ့အိုနီနီမိတ်ချက်နီနီတင်စားတဲ့ပန်းအခုပြင်တိုင်းအရေးတုံးပြီးတော့ကျင်းသားမှာလာလေးလားဘုရားကိုယ့်အကူတော့မလေးရှင်မှာမဟုတ်တော့အဲ့တော့မမြဲခြင်းရဲ့အဲ့ဒီတော့ကျန်တာမကြည့်နဲ့ကိုယ်ရုပ်နာရဲ့အမှန်ကိုမြင်မလာဘူးလားမြင်ပါဘူး။ခန္ဓာပေါ်မှာမြင်နေမဲ့ဉာဏ်မတည်မြင်ပါဘူး။မြင်ပါဘူး။အားရတာဘင်းအဲ့ဒီမြင်သွားတဲ့အစဉ်အမှန်ကြည့်သွားတဲ့အစဉ်ကဟောနာပြီးရှေ့ဆုံးကသံမာဒိဋ္ဌိ right you right understand မြင်မသွားဘူးလား။ကောင်းကောင်းနားနဲ့သွားပြီ။ဘာဖြစ်လို့လဲလဲအခြေခံဖြစ်တဲ့သမာဓိနဲ့သမာဝါယမကိုသိလိုက်တာသမာဓိသမာသမာဓိရလာတဲ့အခါကျတော့ဟောရှင်းသမသမာဓိအလိုလိုကိုရပါမယ်။ဟဲ့မလားမလား။သုံးတော့ကြုံမမြင်ခြင်းရဲ့ဉာဏ်လေးပေါ်နေ။ဉာဏ်ထဲမှာရှင်းသွားဘယ်အခါတန်းတန်းဖြစ်သွား။ဟာငါတို့ကကောင်းနေတာအလကားပဲ။အလကားနားနေတယ်အလကားပဲ။အနိစ္စကြီးပဲဒုက္ခကြီးပဲအနတ္တကြီးပဲပတ်သွားအောင်လား။ပတ်သွားပြီ။ဒါကြောင့်အာလောရောရဓမ္မဖောင်းတော်လောင်းဒီဘက်ကင်၈ပါးသတိတရားနဲ့ဘက်ကင်၈ပါးအာလုံးဒီအာလုံးရဲ့စိတ်ကလေးကိုညီအောင်ဖိနဲ့အယုတ်ပြပါမယ်။ပြောသမ္မာဒိဋ္ဌိဟောသမ္မာဒိဋ္ဌိဆိုတဲ့ဘာဖြစ်သွားပြီလဲ။ပန်းသွားမြင်သွားပြီ။ဟောပန်းသွားကြံသွားပြီဆိုတာလည်းနဲ့ပါစေတပ်ပါလား။ဟာဘယ်သိခဲဘယ်တော့တောင်းပြီးပြေးတယ်။သမ္မာလည်းကြံသွားတယ်ဘုရားရေပါဘယ်ပြိတ္တဘာလဲစီအောင်စီအောင်မရတော့ဘူးတနည်းဖန်ဆိုင်တော်တော်အတလီသုံးတယ်ပဲဖြေရတယ်ဟောပြိတ္တအရင်တော့ကဘယ်မမြင်ဘူးလားမြင်ပါဘူးပလင်းနဲ့ပလင်းနဲ့ကျုပ်တို့လည်းဒီတိုင်းပဲအခုတည်းပြန်ရောက်လာတာဒီ26ရက်ဒီ6လပြည့်အဲ့ဒါ6လပြည့်မှာတရားဟောမှာအခုတရားဟောတာဝင်လေးတယ်တော့ဆိုတာဟုတ်လားခပ်ပဲလိုက်ချာပြောရတာကပြိတ္တရေအခုကျုပ်တို့ဆရာတော်ပြောတယ်မင်းပေါင်းနေနေချပါနဲ့ဝိနေနေချပါဆိုကဲဝိချပါချပါအာယုဇောသတ္တုလေးတော့အင်းလေးသာဒီဇောဆုံးလေးတော့ဗုဒ္ဓသာအဲ့ဒီသုံးခါကနန်းချောင်းတော့ပေါင်းရင်ကပြိဿယဘယ်လောက်ချသွားလဲပြန်ရောက်ပါမယ်ကိုပေါင်းချပါကိုပေါင်းချလာတယ်တော့မဆိုးတော့ဗျာအဆင်တော့တော့တော်ပြီတဲ့ပြန်ချတယ်ဒီကောင်းကြီးကောင်းပါတယ်ဆိုတော့ပေါင်းချတော့လည်းတကြနဲ့ဘုံဘုံပိန်တော့နေတော့ဒုက္ခနဲ့နေဟုတ်တယ်ပေါင်းချလာတယ်တကြရတယ်ဘုံဘုံရဲ့ဆိုင်ရံဆိုင်ရံမိုင်းဟုတ်ကဲ့
န်ဒါလည်းပဲငနေကြည့်တယ်ဖုန်းလာကမဲနေနေတချို့ကြောင့်ဘုံဘုံကြီးရဲ့စိတ်ဘလုံးနဲ့မျက်နှာပြတော့ဘုံကိုရည်လူတော်တယ်အဲဒုက္ခလေသူတို့ကျန်လို့လည်းပဲပုတ်ကဖောင်းတယ်လူတို့ပြန်ရမလို့အဲ့တော့မာဒီတော်တရားရဲ့ဖောင်းရဲ့ပြည်ရာဥပဒေတွေဟုတ်လားမောင်းနေကြတယ်လေဟုတ်ရဲ့လားငနေကျိုးသားပြီးစားရအောင်လေပိတ်ကြည့်တဲ့လေဟုတ်လားကြမ်းကြီးထိလိုက်အောင်လေပြောရတာကပြည်နေအမှန်တရားတော့လွတ်သွားနေတယ်သူများကပို့ပြောရင်အဲ့ဒီပုံကမတရားဘူးမာရီကုလိုလူဘော်လေးဆိုတော့မင်းဟောတဲ့ရောအေးမာရီဘုရားအဲလို့တော့ကြားပြီဘာလို့လဲမာရီမချနဲ့မချနဲ့အမှန်ပြန်လာလို့ဟောအခုလို့ကခံလာလို့အေးတော့မျက်မှောက်တက်လိုက်ဘူးဟမ်သူတော်ကပြောတယ်ဘိုက်တိုင်းတဲ့စတဲ့မဖြစ်ဘူးလေဘိုက်တော့မမှန်တန်တယ်ဘိုက်တင်းခင်မမှန်ကနစဉ်းစားသိနေမှာမဟုတ်ဘူးသူများပြောတာလည်းပြင်းနေတတ်နေတာအဲ့ဒီအချိန်မှာအိမ်မှာပြောင်းတဲ့ကြောင်ပြောင်းသွားရင်ကိုယ်ဆုံးပဲဟုတ်လားမင်းလည်းဘာမှမပြီးမှလည်းမင်းကဒီတိုင်းမှခံနာတယ်ဒါကြီးပြောတယ်ခမကြီးကလည်းပရိသတ်အိုက်ပြီးမှဝေချောင်းအောင်ပါအဲ့ပြောရတာသာမာသတိသတိနဲ့အရင်ဆုံးကိုင်ရင်သမဝိုင်းမှပေါ်ပေါ်လာတယ်အပေါ်ကလည်းဝိရိယစိတ်သတိနဲ့ချိန်ခဲ့ရင်အောင်ရှုဘယ်လိုရှုလဲမြင်တဲ့နေရာကြားတဲ့နေရာဉာဏ်နဲ့နေရာဟောဆောဆောစိတ်ကိုတင်းလေးဖြစ်သွားနေတယ်။တင်းလေးရတဲ့ကြောအချင်းကိုရောက်သွားမဲ့နေရာကိုခါလိုက်မယ်။အင်းမြင်နေတဲ့ပတ်စာနာလို့ဆိုတာကိုလည်းမဆိုင်။ဆိုင်တယ်။ကိုရုပ်ကိုယ်တော်ပြည့်ရည်ပုံနေသက်တာတော့ညာ။ဘယ်နေရာရုပ်နဲ့အခုရုပ်အခုရုပ်နဲ့တော်ကြာရုပ်သူနေလား။ဘယ်လိုမှမလူဘူးပြိတ္တရေကိုယ့်အကုသနဲ့သင်္ခါရဘုံကအလပြက်တဲ့ယောဂမရသေးလို့အင်ကြီးနေတာတေအောင်အောင်ဆောက်ပြန်မလူဘူးလူသေးလားဒါကြောင့်အလုံးတို့တရားဓမ္မအပေါင်းတော်ကြီးဝရိယစိတ်သတိလိုက်ဆိုတာသမာသတိပကင်သမာဝါယမပကင်နဲ့ပေါင်းလိုက်ရင်ဟောဒီယုံတရားနံတရားရဲ့အပေါ်မှာမြင်တိုင်းမြင်တိုင်းကြားတိုင်းကြားတိုင်းဒီနေ့စိတ်ကြီးဝင်လာရင်စိတ်တရုပ်ပဲဖြစ်နေပြီးလိုက်သမ်းပါပြုပြီးချက်ပြေးတော့မရဘူးလားရလာပြီသမာဓိတည်းသမာဝါယမဒီလိုခွေလေးခွေလာပြီဆိုရင်ပိုးလေးချင်းပြီးနည်းနည်းလေးတော့စပြီးတော့ခင်းလာပြီပြိလိုက်အဲ့ဒီငြိမ်တဲ့စိတ်လေးကိုစောစောကပြောတဲ့မဟာသီစောဘုရားမိတဲ့အတိုင်းဝိညာဉ်ရဲ့တတိယစုစုပြိလိုက်ချက်သမာဓိရဲ့ဒီအောင်ချက်လိုက်ပြီဆိုရတဲ့ဉာဏ်နဲ့ပတ်လိုက်ပြီဆိုရတဲ့ဉာဏ်နဲ့လာပြီရှိတော့သမာဓိတိသမာသင်္ကပ္ပအမှန်ကိုမြင်တာအမှန်ကိုကြံ့တာဝင်ပြီဆိုတော့သောသောပြောတဲ့အတိုင်းကိုယ့်ရုပ်ပေါ်မှာတက်နေတဲ့မာနီမာနာကြံ့နေရတာအမှန်မြင်တော့ပြီဟုတ်လားမာနကောမြင်တော့ပြီဆိုတဲ့အခါပြည့်တယ်ဒီဖြစ်ပုံမှာကြာတာမာကြလိုက်သောသောစိတ်ကဝင်လာလိမ့်မယ်အာဖြစ်တယ်ဒီကုသိုလ်ကကျိုးလို့ဖြစ်ပေါ့ဒါမှမဖြစ်တော့ဖြစ်လို့လည်းပဲတက်နေအလုံးကြီးချမ်းပါပြည့်တယ်ဒေကြီးလူကြီးသားတော့လဲမရှိဘူးလားရှိပါရဲ့လူကြီးတိုင်းကြာမရတော့ဘုရင်စီတိတ်များနေမပြတ်မှန်းဘူးမရှိပါဘူးခင်ဗျာပြမလို့ဘူးဒါပြိတဲ့လူရှိမရှိပါဘူးခင်ဗျာမရှိဘူးလေရှိလဲမရှိဘူးလေကျိုးလဲကျိုးစားပြီးမရတာကြီးထိုင်ကုန်နေအခုပဲခင်ဗျားကပဲရှိတယ်အဲ့တော့အဲ့ဒီနေရာမှာမမြဲခြင်းရဲ့သဘောကိုဖြစ်နေတိုင်းမဖြစ်ဘူးဆိုတဲ့သဘောကြီးသိသွားရင်ပြမမှာမပြမမှာမပြမမှာဘူးဒါကြောင့်မန္တောတတိလေးနဲ့ပတ်ရင်မာသောဝါယမန်လေးနဲ့အထုတ်ရင်မင်္ဂန်နဲ့သမာဓိရလာမယ်သမာဓိနဲ့မင်္ဂန်လာရင်တော့ပြိတ္တိသောသောကပြောတဲ့အတိုင်းပါပဲကဲကျန်းစုံနေလို့ရှိပါသောသောလေးကဟင်ပေါ်လိုက်မပြတ်ကျေလို့မဆိုရဘူးဘယ်လိုပတ်ရမလဲပေါ်လိုက်မပြတ်တော့ပေါ်လိုက်မပြတ်တော့ငင်းနေမပြတ်နေကြားရတယ်မပြတ်နေနိုင်ရတယ်မပြတ်နေဖြစ်ရတယ်အဲ့ရတာသားရဲ့အပြက်လေးအာရုံထဲမှာပေါ်လာတိုင်းပေါ်လာတိုင်းမပြတ်ချွတ်မှတ်နေရောဒုက္ခနဲ့မျိုးကိုအကြောင်းကိုကြည့်နေဒီတော့ပြည့်တဲ့အကြောင်းကိုကြည့်နေတယ်ဆိုတော့ပြည့်ဆွဲတာမရှိသေးတာရှိပါဘူးဟောမမြဲဘူးဆင်းရဲပဲနောက်ပိုင်းသူသဘောပေါက်တာနဲ့ကိုယ်ရုပ်ကိုယ်နာမှာဆွဲနေတဲ့အကုန်လုံးအဆွဲတွေကစတင်လို့ချွတ်သွားတဲ့အခါကယုတ်ခွေကြီးကငါပတ်ရသွားပြီဘယ်လိုပတ်ရသွားလဲသမာဓိပိုင်သွားပြီသမာဝါယမပိုင်သွားပြီဒီနှစ်ခုပိုင်လိုက်တော့သမာသမာဓိပိုင်သွားပြီအဲ့ဒီသုံးလုံးပေါင်းပြီးတော့တကယ်တည်ငြိမ်တဲ့ယောဂီအတွက်သမာဓိဋ္ဌိရဲ့မှန်ကန်တဲ့အသိတွေအမြင်တွေသမာသင်္ကပ္ပမှန်ကန်တဲ့အကျဉ်းစားတွေအယူဆတွေပါမလို့လားအေးဒါကြောင့် concentrate ရလာပြီဆိုရင်အမှန်တိုင်းဘယ်ပါဒဆိုင်နဲ့မှန်လို့ငါတော့ပြီးရိုက်ယူပမာဏကမြင်သွားပြီ right thought သမန္တနာချက်စီတော်ပြိဿရေ
ဲ့ဒီငါလုံးပိုင်တိရုပ်ပြေပြလည်းမရပါဘူး။ငါကြီးကြသွားပြီတဲ့။ငါကြီးရောက်တော့အနေရပြန်။သုံးရကတော့ပြိဿရေမနေ့ကဥသက်ဆောက်ဟောက်ပိုင်းကောင်းနေတယ်တဏှာကြီးပြေသွားပြီ။ဟုတ်လား။အဲ့တော့ပြိဿရေသုံးရကတော့အရင်မရှိတော့ဘူး။ဒီကြီးတဲ့အတိုင်းမရှိတော့ဘာဖြစ်လို့မရှိတော့တာဆိုရင်နောက်ကတမဝါစာတမကမန္တာတမအာဇီဝအလွန်လွယ်သွားပြီငါးပါးသီလလုံရင်တော့ရမသွားဘူးလားတမဝါစာသမဏာရီနဲ့သံဃာနာရီနဲ့ပြောတော့မယ်ဟောတမကမန္တာမန္တာရီနဲ့လုံတော့မယ်တမအာဇီဝတကယ်ကိုဖြူစင်တန်ရှင်းတဲ့အတန်ဝိမာန်ရောက်မယ်ပြုတော့မယ်ဟောပါတော့လားဘာသာပါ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 ဟမ်အော်ပြောရတော့တိုင်တော့တိုင်ဘယ်တော့မှမပြောဘူးအမရိတော်ကျွတ်ကပြောတော့ဒေါ်ရွှေရန်ကြီးတယ်တူပြောမယ်တော့ဒါဒါရှိမှာဒါရွှေအဲခုမအဲ့အဲ့ဒါဒေါ်ရွှေကြီးမပြောတော့ဒေါ်ရွှေကသူပြောမယ်ကဲဒီတော့တောင်းလာနော်ဘုရားတော်ရတဲ့ကိစ္စတင်းသာဘုရားရဲ့ဒီနေရာမှာအစအကြောင်းရှိတယ်အမရိကျွတ်ကဟောရင်းနေရာကြောင်းတော့ကကြီးရတာခေါင်းမှာပြငုံးရင်စုံစုခံတယ်ဆုံးတဲ့တော်ရဲ့ခြေတော်ဆုံးတာကောင်းဆုံးခြေတော်ဆုံးတာကျုပ်ကောင်းဆုံးတဲ့ဘာဖြစ်လို့လဲပိုက်တာမရှိနှစ်ပါးလားနှစ်ပါးလဲဥဒ္ဒလာကျုပ်ကတော့ဘောရှိတယ်ဘာခြံတော့ရှိတယ်ဘာရှိကိုရပြည့်တဲ့သက်တာကျတော့ဟိုးမင်္ဂလာကြီးကျန်သစ္စာရှင်ကွာသစ္စာကအတင်းချင်းပြီးရသားရသက်တာကိုဒီလိုရှာမှာပြီးတော့ဒီကနေ့လည်းမရှိသေးဘူးလေအဲအုတ်ခဲလို့နားနေငါနာမှာကြောက်ကလေးညာတော့ဟာသာပေါ်လည်းမခွင့်နဲ့မခွင့်နဲ့တော့ခါလဲဒုက္ခပဲကောအဝေးမရဘူးဘာလို့ဆိုအုတ်တိုင်းကိုသာပေါ်နေကြော်ကြတာအဲ့ဒါဒီမိုးကြီးကိုလည်းမခေါ်ပြုတ်တာတော်တော်ဒီကြောင်းတော်တော့ဒီမိုးကြီးရဲ့နည်းပါဒီမိုးကြီးရဲ့သူခေါင်းအဆိုးကံကနေဟာသာမမရှိဘူးကဲပြေးတဲ့အခု၄နာရီနဲ့၅နာရီဆိုတော့ဖြစ်မလားဘယ်လိုလဲဘယ်လိုဖြစ်တာခေါင်းကြီးနေခဲသိုးကံခေါ်တယ်ဟုတ်ပါဘူးဦးဆက်ခေါင်းကြီးခေါ်တယ်ဟုတ်ပါဘူးဒီလိုပဲစုပေါင်းပြီးတော့လူလာခဲ့တာအာမလေးမမသူရောကျုပ်ရရမှဟောခဲ့တယ်။တိုင်မောင်ရဲ့တထောင်ညိုနဲ့ဆိုရင်ဟောပါလေ။အလေးမသိခင်းတဲ့ဝဲဘာဖြစ်လဲ။ဥပိန်တာဟာသုံးယောက်ကောင်းရင်ဟောတော့သူပြီးပါလေ။အလေးပဲရောရှိမှတော့ဘူး။ပြောပါဆိုရင်တိုင်မောင်ရဲ့တထောင်ညိုနဲ့ဆိုတော့အလေးကအမသွားပြန်ပြီ။အလေးမပြင်းနေခင်းတဲ့ဝဲသောက်တော့ကဥပိန်တာမမှန်ဘူးလားဩပြိဿရေတိုင်မောင်းတစ်ထောင်ထောင်ထဲလို့စောင့်နေတာဘာမှရွှေလို့ရှိတယ်ဘာမင်းအဲဒုပြိဿရာရှေ့ကထောင်မယ်လို့တော့ပြင်ခင်းမယ်မို့လားခင်းပါပါဘာဩဒါဆိုရင်တော့ဟိုးဟိုးထိုက်တာအလုံးနဲ့ဒေဒီကန်ကြောင်းဘူးဩပြိဿရေဟုတ်တယ်မလားတိုင်မောင်းတစ်ထောင်ရောစနိုင်ရင်ပြင်ခင်းလေးနဲ့နောက်ဆုံးဘာမှလေဆန်းရိတ်တာလို့နမထောင်လို့ဩလို့ရမယ်မရဘူးလားไปปีกันทอดว่าเราไปกินเราไปกินมาดูนี่ฮะแกรอช่วยเช่นน่ะคุณก็เจอเลยงาคู่เปี้ยขวยงาเยยึดพี่เนี่ยจําได้ตรงนี้ก็ขัดนะอันนี้ก็อะเยอีซุงไม่ป่ะนี่มันขึ้นป่ะไปได้ตัมมาตะทีถ้าเราแยกออกเนี่ยตะทีตะลงเนี่ยน่ะอีตรงนั้นตัมมาตะทีก็ราไปเอาไว้เยตัมมาวายมะอภังคู่ไปได้เยအဲ့ဒီတတိနှလုံးနဲ့တတိနဲ့ဝရိယနှလုံးပိုင်းသမာသမာဓိရပြီသမာသမာဓိရပြီဆိုရင်နောက်တာသမာဓိဓိသမာဓိဓမ္မပါလာပြီအဲ့ဒီ၅မျိုးပိုင်းသွားရင်တော့ပိုင်ပြီရဲ့နောက်ကသမာဝါစာအမှန်ပြောဖို့သူအလိုလိုသိသွားပြီတရားပြီသမာကမ္မန္တာမှန်တာရင်လုပ်ဖို့ပူသိသွားပြီသမာအာဇီဝသမာကံအတံဝေဝသူသိသွားပြီအဲအဲ့ဒါပဲစိတ်ကိုထိနေပြုတ်ခွေဆိုတာလက်ကိစပါပဲပြိတ္တဘယ်သူဟောတာလဲဘုရားဟောတာဒါကြောင့်အလုံးစုံတို့ကဓမ္မကိုပြောတော့ဒီဒီကနေ့ကိုယ်စိတ်ကိုပြန်စစ်ပါကိုယ်စိတ်ပြန်သိအောင်နဲ့ပြန်သိအောင်
ဲသူတော်ကောင်းစိတ်နဲ့သူတော်ကောင်းစိတ်ကိုသက်ရေးပြီးကြပြီးအုပ်ပြေးပြီသူတော်ကောင်းစိတ်ဆိုရင်တော့သူ့ဘုပဲစဉ်းစားနေမယ်သောက်ဒီဘုပဲစဉ်းစားနေမယ်ကွာများဘုပဲစဉ်းစားနေမယ်သူသက်ရေးသတိပေးခဲ့မယ်တော့ရှိတယ်တော့ရှိမှာတော့သူတော်ကောင်းစိတ်ဖြစ်ပြီးအုပ်ပြေးပြီးဟုတ်လားသွားရဲ့ကျုပ်ကိုတောင်းမယ်သူကပြန်တောင်းပြီအဲ့တော့ပြောချင်တာပြည်ပါရဲ့ကျုပ်တို့စိတ်ကလေးဟာအမြဲတမ်းတည်တည်စိတ်လေးတော့ပုံပြပါလေတည်ဘူးလားအဲ့တော့ဂိရိယာဆိုင်တည်တည်လေးကိုဗာနဲ့ပြင်ပါလေဘာတတိနဲ့နဲ့သာဘာတတိကုကြည်လဲလားဘာလေးနဲ့ပေါင်းပါလဲဒီတစ်ခုပေါင်းပြီးတော့သမာသမာတိရောက်ပါလားဒီဒါကြောင့်အားလုံးလိုက်ဆိုရင်မံတော်မြင်သည့်ဉာဏ်ပြီးမံကံမံသောကျောပြုရှာမှုလမ်းမှာမံသောကျောပြုရှာမှုလမ်းမှာမံသောကြောင့်ကြမှတ်ရမှတ်ပြန်ကိုဆိုင်ကရှိရမလမ်းမှာမံသောမြင်သိပံသောမြင်မံသောသိသွားပြီဆိုတော့သောကပြောတာလည်း right you right in the sentence ရပြီနော်ကြံပြီးမှန်ကန်တဲ့သမာကမ္မန္တကမ္မလောကရပါဘူး။ဒါရင်တော့ဓမ္မကိုယ်တိုင်းသင်္ခေတ်ဟုတ်တယ်မဟုတ်လား။ဘောရပရိသတ်ရဲ့သမာကမ္မန္တပြောလို့ဆိုတော့ပန်စွာပြောပြုရှာမှုဓမ္မံပန်စွာပြောပြီးသမာဝါစာပန်စွာပြုလုပ်ပြီးသမာကမ္မန္တဟောသမာအာဇီဝမမန္တကံနဲ့အလုံးနဲ့ရှာမှုဓမ္မံဒါကြောင့်ပန်စွာပြောကျုပ်ရှာဖို့နာမဘာမပြီးပါလဲမန်စွာကြောက်ကြမှတ်ရမှတ်ပြန်ဟောမန်စွာကြောက်ကြကြောက်ကြစိုက်နေတော့ဝိုင်းမှာအထုတ်နေတာပဲဟုတ်တယ်မဟုတ်လားမှတ်ရမှတ်ပြန်နဲ့ဘာနဲ့မှတ်မလဲသတိလေးနဲ့မှတ်မှာစူဆိုင်ကဇေယဗလံမံဘာဝင်လဲစူဆိုင်ကဒီစူးစူးစိုက်စိုက်သိသွားတော့ပြိတ္တိမက္ခင်၈ပါးစုံမတော်ဘူးလားဟုတ်ပါပါအဲ့ဒီမက္ခင်၈ပါးဒီစိတ်ရဲ့အယုတ်ဖြစ်ပါလေအဲ့ဒါအလုံးလို့ဆိုတာဆောင်းဆောင်းဆောင်းဒီလောက်ဆိုရင်ကိုယ်စိတ်ကိုစိတ်လို့ရပြီလို့လားဟုတ်ပါပါခင်ရအောင်စစ်တော့ဟောက်ကလည်းမျက်စပြည့်နေတဏှာကြီးခွဲတော့တယ်ကောင်းပြီဟုတ်ဒေဒေတံလူတ္တဗုဒ္ဓေနာကုလေတဝါဓမ္မစေတနံအဘိနန္ဒရစေတေနသာဓုသာဓုနိပါသနာသာရောရယနာဓမ္မရေဗျာဒကာမံပေါင်းသုရောကောင်းတို့သုံးမင်းသင်သုရောကောင်းအကောင်းတို့သည်ဘုဒ္ဓဗုဒ္ဓေနာဒါနသီလသမာဓိပညာနှင့်ဆက်ရှင်သောဘုလိုရပြာပြာကုန်သီသံတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီး၏သန္ဒီကံအထံဟောတော်မှဒေသိတံတစ္ဆေခန္ဓာဟောကြားသောဣမံဓမ္မဒေသနံအေးဖြစ်နေတဲ့လေဖြစ်နေတဲ့အေးလေးရဟုတ်ဖြစ်နိုင်တဲ့ဟောဒီစိတ်ကလေးကိုအချိန်ဒီမဂ္ဂင်၈ပါးဉာဏ်ပြားနဲ့ပြုတ်ခွေပြီးလို့ဒီမို့ရန်ဤသာဟောကြားတဲ့ဤတရားဒေသနာတော်မြတ်ကိုသုရေတဝံသောသောယုန်နေသောဈာဏ်ကြောင့်ကြီးသည့်ဖြစ်၍အဘိနန္ဒရစေတေနအလုံးမြတ်သာရှင်လံဝံမြောင်းဝံသာပြီးသည့်ဈာဏ်ရကုန်လျက်အဘိနန္ဒရစေတေနဟောဤကိုယ်တော်မှလူကတရားအသိနာရမဲဆိုလို့ဒီကနေ့တံပြီးပါလေ။သောင်းမလေးကလို့စိတ်ကိုယ်ဒီယဟောလို့ပြောလိုက်စေတော့ကိုယ်ကိုပြန်တွေးပြီးတော့စိတ်ထဲမှာရင်လေးသောမကြည်မတတ်နဲ့များပြန်ကြရမယ်ဆိုရင်ဟောဒီကိုယ်တော်ခင်ဗျားတို့ဝန်တင်နေလည်းမပြောပါဘူးဘိုးလည်းမပြောပါဘူးကိုယ်အစိတ်ကိုဖတ်သွားတာပါဟုတ်လားဘယ်လိုမှတ်သွားတာလဲဒါကြောင့်ဘယ်လိုဘာမှမပြောပါဘူးကိုယ်စိတ်ကိုပုံမှတ်ပါကိုယ်စိတ်ကိုကိုယ်စိတ်လို့ရတာလေးပေါ်မှာဖြင်းချာရန်တော်ပြင်ပြီဆိုရင်တော့ကြည်လင်တဲ့စိတ်လေးတွေဝင်လာလိမ့်မယ်။ဒါကြောင့်ကြည်လင်တဲ့ကြည်လင်တဲ့ဝမ်းမြောက်ဝမ်းသာပီတိဌာရတုံးရဲ့သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းကိုမြင်သောသူရဲ့ကောင်းမြတ်တဲ့ကြွေးကြော့တန်ကိုအာသသာသုံးကြီးသုံးဝါလုံးမြတ်သားရေကောင်းသောမဆွေ